ယနေ့ဗုဒ္ဓသာသနာတော်နှစ် 2562 ခုနှစ်ကောဇာမြန်မာတက္ကရာ 1380 ပြည့်နှစ်တပေါင်းလဇန်5ရက်နေ့ခရစ်နှစ် 2019 ခုနှစ်မတ်လ10ရက်နေ့ညချမ်းချိန်စင်ကာပူနိုင်ငံအရိနာကန်ထရီကလပ်တရားပလင်၌ဇင်ရင်ချင်းပပြုလုပ်အပ်သောစင်ကာပူနိုင်ငံအောက်စ်ဖို့ဗုဒ္ဓဝိဟာရကျောင်းတိုက်၏ဆယ်နှစ်ပြည့်အထင်းမှဓမ္မသဘင်ပွဲဖြစ်ပါတယ်ဒီဓမ္မသဘင်ပွဲမှာယနေ့ဇေယျတော်တို့အတိပေးဟောကြားမဲ့တရားတော်ကဒီကနိကေမဟာပရိနိဗ္ဗာန်သုတ်မဟာပရိနိဗ္ဗာန်သုတ်တန်ကြီးတဲ့ကမာရယာဇနကတ္တံဆိုတဲ့ဒီခန်းလေးကိုအခြေခံပြီးတော့ဟောကြားမယ်ဖယားရှင်မျော်လင့်ချက်မပြတ်ပါစေနဲ့ဆိုတဲ့တရားတော်ဖြစ်ပါတယ်ဘေးတိုက်ပါတရားဖယားရှင်မျော်လင့်ချက်မပြတ်ပါစေနဲ့ဆိုတဲ့ဒီတရားဒေသနာတော်ကိုယနေ့ဟောကြားနာကြားရမှာဖြစ်ပါတယ်ဒီတရားဒေသနာတော်ကိုယနေ့တရားပွဲအာခင်ကြွားရောက်လာကြသည့်ဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့နဲ့တကွအင်တာနက်ကနေလိုက်ကြည့်နေကြတဲ့ပိသက်တွေရောတကဘာလုံးမှရှိကြတဲ့ဝိနည်းတတဝါ32ဘုံသာတတ္တဝတိကိုစိတ်နှပြချမ်းမှချမ်းသာကြစေဖို့ဘေးတန္တရန်သွဲသွဲအန္တရကသိမ့်နေကင်းငိမ့်ကြစေဖို့ကောင်းကျိုးချမ်းသာမင်္ဂလာဒုက္ခဝါဝတိတဏိတကြတုတ်တက်ကြီးပွားကြစေဖို့ဘုရားရှင်ကိုရောင်မြတ်ကြီး45ဝတိုင်တိုင်ဟောကြားတော်မူခဲ့သည့်ပိဋကသုံးဘုံတင်းဟူသောသာသနာတော်မြတ်ကြီးကဘာရရပြတ်နှံ့စေဖို့ပိဋကသုံးဘုံတင်းဟူသောပိဋကလာမင်းကြီးကဘာလောကတွင်မှာဒိန်ဒိန်လင်းစေဖို့နဲ့ကဘာတကဘာသာအလုံးပိဋကတရားတော်များကိုကိုစီကိုငှကျင်သုံးကြကစင်မှန်သောအသည့်စင်မှန်သောငြိမ်းရေးမှုစင်မှန်သောချမ်းသာမှုများရရှိခံစားကြစေဖို့မေတ္တာများဖြန့်ဝေကဒီပိဋကဒိဋ္ဌံများရွတ်ဆို၍ဓမ္မသဘင်စတင်ဖွင့်လျက်ပါစို့သူတော်ကောင်းတို့လုံးစုံများစွာတတဝချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဥပယံပေဥပယံပေကင်းစင်ဝေကင်းစင်ဝေငြိမ်းရေကြပါစေငြိမ်းကြပါစေလုံးစုံများစွာလုံးစုံများစွာတတဝချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဥပယံပေဥပယံပေခြင်းစင်ဝေခြင်းစင်ဝေငြိမ်းကြပါစေငြိမ်းကြပါစေပိဋကသာသနာပိဋကသာသနာဤကဘာပါစေနေရခဏပြန်ပါစေပိဋကသာသနာပိဋကသာသနာဤကဘာဤကဘာနေရအနှံ့ပြန်ပါစေနေရအနှံ့ပြန်ပါစေပိဋကလာမင်းပိဋကလာမင်းကဘာတွင်ပါစေ။ဟိန်းလင်းသာယာရှိပါစေ။ပိဋကလာမင်းပိဋကလာမင်းကဘာတွင်ကဘာတွင်ဒိန်လင်းသာယာရှိပါစေ။ဟိန်းလင်းသာယာရှိပါစေ။ပိဋကအလင်းပိဋကအလင်းအမောင်ခွင်အမောင်ခွင်အလင်းအတိရပါစေ။ပါစေ ပ
Bidaga alim. Bidaga alim. Among quen. Among quen. Alim adiyabase. Alim adiyabase. Bidaga daya. Bidaga daya. Gozi bwa. Gozi bwa. Daya dwe di nyeymase. Daya dwe di nyeymase. Bidaga daya. Gozi bwa, gozi bwa, daya dwe di nyeymase, daya dwe di nyeymase. Dadana vaidada odu logi badu dibidaga, damo gandam badali du du gandu badi badiya. Dadana jana baya obo jadi daya azo. Dombo midaga dadana romya jiti. Logiluayayana abhyabhya abhyama majwen gava logaraji adwenai. Vedada adana dava mana yuedaya dwe ao. Sese zonzo abhyana bhaze dadi. Dibedaga jena baya obo jati daya azo. Dombo midaga dama ganda. Yāvā bāvīng vīlā mīnjītī Lāgīlvāyāyāna abhyābhyābhyāma majvīng gāvā lākātājī ādvīnāy Bādhūndesā alīn sākātvīnyvē Shīnlīn jītā dhūm bāvāsītārī Dībītākāv Shīnā bāyā obo jātī dāyā asā Dōmbhūng bītākā dhāmbā gāndā Tīsā bhyāvīng ayāng alīn dī Dhamma gandam, desa deyam bhikha jati, nyā abhya yuen maitvien gongzo, avaisa dihuto amai maundu jīgo. Pada lidu, desa deyam alimya bhyen, jimbhwanti zi bhaugwe naima zedari. Padi padi abhidhika deyam nilamya bhyen, jimbhwaku zi gongi le na ajim padi bhajao. Dadaluna vyama dadawa dhoti Dugandu dadawa manda yue dayadwe yue Chamye jivyu chan dada muja vase gondadi Tadu, tadu, tadu Meda adida Tipitaka Deidamya Yosoye Dhammadabhin Sattin Phoenle Pari. Yanni Pumono Homme Deyaga Pita Pare Phyasim Myo Linja Mabhyabhasine Sure Deyaga. Asubha Bodha Viyara Singapu Chaundaya Senibhi Adhima Jimbare Dhammadabhin. Asubo Seyaro, Seyaro Udama Dami, Pomono Naundo Jibo. Natang Kona Kune, Agula Deyaniga Nibira, Natang Zeta Kune, Januayla Liya Di Dune Kwela, Asubo Bodha Vihara, Inggalan Oswo Jauhma, Tone Kwe Didi Pomonga Nibure. Pomonga Ma, Alon Jizu Miare Seyaro Pyepa. Pomonga Tone Kwe Sangshau Thara. Tone Kwe Khob Dembiro Jui Thara. Binyale Dembire. Ibizi Dwa Dena Oswo Ma. Ibiziko Ausbo Dwabdena Pomongda Bhabe Jime Tene Nainganno Zeyene Dwara Era Sozo Bhaiyaro Siyaroga Abhivare Abhivare Surade Miao Bire Lube Temare Siyarore Inglisa Dejenye Pamamajire niya nire Pamamale dwade O yigudajin o yire kongchama ve ya
အဲ့ဒါနဲ့ရောက်ရောက်ချင်းဂိမ်းပရိမြို့မှာပို့ပေးတယ်နော်ဂိမ်းပရိမြို့မှာတနစ်လောက်နီနီနေတယ်အင်္ဂလိပ်တွေအိမ်မှာနေရအစင်မပြေမှုတွေအများကြီးပါနော်စကားကလည်းမတက်အကျင့်စရိုက်ဓလေကလည်းမတူစားစရာကလည်းပဲမပြည့်စုံနဲ့လေကရင်တလုံးနဲ့သပွဲလေးတစ်ချက်လောက်ပဲစန့်နေအခန်းချင်းလေးထဲမှာနေရတာမှန်တာကြည့်ပြီအဲ့ဒီတော့ဟိုတချို့ကလေးတွေပြောတာကြားဘူးတယ်နော်အရကဘယင်သားတော့အင်္ဂလန်ကျောင်းသားတာအဲ့လိုသူတို့ကြတော့တိန်လုံးကြီးလဲငှပေးရင်ပေးမှာပေါ့လေသူတို့နန်းတော်ကြီးလောက်တော့ပဲကျင်ပါလေငိုးတဲ့အင်္ဂလန်ဆိုပြီးတော့ကျင်းကျင်းလေးနေရလို့ဝလုံးကောင်းထဲမှာနေရတယ်လို့ပဲနော်အခန်းချင်းလေးထဲမှာနေရတာအတော့သီးခံပြီးတော့နေရတာတစ်နှစ်လောက်ပဲနေနိုင်တယ်ကြံတော့မနေနိုင်တော့အဲ့ဒါနဲ့အောက်စဘုတ်ကြောင့်ပြန်ပြောင်းရနော်အောက်စဘုတ်ကြောင့်ပြန်ပြောင်းမယ်အောက်စဘုတ်ဘာပဲအဲ့ဒါအင်္ဂလိပ်စာဇက်လေးလာဘုံမနုဘုံမှာအများကြီးကျေစုများတယ်နော်အဲ့ဒီတော့ဘုံမနုမအားမလတ်တဲ့ဂျာကနေအောက်စဘုတ်ဗုဒ္ဓဝိဟာရစင်ကာပူเจ้าရဲ့၁၀နှစ်ပြည့်မှာဘုံမနုကြိုးစားပြီးတော့လာရတာဖြစ်ပါမနေ့ပြန်ဟာဘုံဘုံရဲ့ဘက်တရီဖြစ်ပါတယ်နော်ဗမာလူပေါ့လေအဲ့ဒါဝိနည်းစုတောင်းပေးကြတဲ့အတွက်လည်းပဲအောက်စဘုဒ္ဓဝိဟာရစင်ကာပူဆရာတော်များနဲ့ကောဘကလူကြီးမင်းများတရားဓမ္မများအားလုံးကိုလည်းပဲဘုံဘုံကအထူးကျေးဇူးတင်ဝမ်းမြောက်ကြောင်းဒီနေရာကနေပြောကြခြင်းပါတယ်နောက်နေ့လည်းမွေးနေ့လာလောက်ပါအောင်မကောင်းဘူးလားအဲ့ဒီတော့အချိန်ရလဲသိမ့်မရှိတော့နော်ဘုံဘုံတို့ဗုဒ္ဓရဲ့မျော်လင့်ချက်ပါလဲပြည့်တဲ့ဘုံဘုံတို့တာဝကရိအပေါ်မှာဘုရားရှင်ထားတော်မူတဲ့မျှော်လင့်ချက်ဟာဘာလဲဆိုတာသိပြီးတော့အဲ့ဒီမျှော်လင့်ချက်မပြတ်အောင်ဘုံဘုံတို့နေထိုင်ကျင့်သုံးကြပါလို့ဒါလေးကိုအတိပေးကြတာဟုတ်လားမိဘတိုင်းမိဘတိုင်းဟာဘေးတက်ရေးသားသမီးတွေအပေါ်မှာမျှော်လင့်ချက်ဆိုတာရှိတယ်မရှိဘူးလားမျှော်လင့်ချက်ရှိတယ်ဘုရားကတော့မိဘတိုင်းမိဘတိုင်းသားသမီးတွေရဲ့အပေါ်မှာမျှော်လင့်ချက်ဟာ၅မျိုးရှိတယ်တဲ့ဘယ်နှမျိုးတဲ့၅မျိုးเนาะအကျဉ်းပြောသွားပါမယ်အဲ့ဒီ၅မျိုးကဘာလဲဆိုလို့ရှိရင်ဘတော်ဝါနောပရိသတိငါတို့ကပြုစုစောင့်ရှောက်တယ်ငါတို့ဥမင်းမစွန့်ဖြစ်ရင်သာသမီတွေကပြန်ပြီးတော့ပြုစုစောင့်ရှောက်မယ်ဆိုတဲ့မျှော်လင့်ချက်ဟုတ်လားပြန်ပြီးတော့ပြုစုစောင့်ရှောက်ဖို့မျှော်လင့်တယ်တဲ့ကိစ္စဝါနောဂရိတတိသူတို့ရဲ့ဝေယဝဇ္ဇတိကိစ္စကြီးငယ်တွေငါတို့ဆောင်ရွက်ပေးတယ်ငါတို့အုံမဲမစွမ်းဖြစ်တဲ့ကငါတို့ရဲ့ကိစ္စတွေပြန်ဆောင်ရွက်ပေးကြလိမ့်မယ်ဟုတ်လားဒီလိုလဲမျှော်လင့်တယ်နောက်ပြီးတော့ကုလဝန်သောစိရံထတတိငါတို့ရဲ့အမျိုးຫນွယ်ကိုကြားရှိအောင်ထိမ့်သိမ့်လိမ့်မယ်အမျိုးຫນွယ်ထိမ့်သိမ့်ဖို့မျှော်လင့်ချက်ထားနောက်ပြီးတော့ဒါယေဇံပฏิပိစိတ်တည်းငါတို့ရဲ့လောကီအမွေလောကုတ္တရာအမွေအမွေတွေကိုလည်းပဲခံယူကြလိမ့်မယ်အမွေထိန်းကြလိမ့်မယ်ဒါလို့လဲမျော်လင့်နေတဲ့နောက်ဆုံးမျော်လင့်ချက်ကတော့သူတို့သုတိမဏိကွယ်လွန်သွားတဲ့အခါမှာသူတို့အတွက်ယေရှုပြီးကောင်းမှုတွေပြုပေးလိမ့်မယ်ဆိုတဲ့ရည်ရွယ်ချက်ဟုတ်လားမိဘတိုင်းသားသမီးပေါ်မှာတားတဲ့မျော်လင့်ချက်ဘယ်နှမျိုးဖရာရှင်ဟောတဲ့တရားနော်အမှားမရှိဘူးရှိလားမိဘတိုင်းကကိုသားသမီးတွေပြန်ပြီးတော့ပြုစုစောင့်ရှောက်တာကိုလိုချင်တယ်ဟုတ်လားသူတို့ကိုစားကိစ္စကြီးငယ်တွေဆောင်ရွက်တာကိုလိုချင်တယ်မျော်လင့်တယ်ဟုတ်လားအမျိုးຫນွယ်ကိုထိမ့်ဖို့မျော်လင့်တယ်နော်နောက်ပြီးတော့သူတို့ရဲ့အမွေတွေကိုထိမ့်ဖို့လဲမျှော်လင့်တယ်
သူတို့မရှိတဲ့အခါမှာသူတို့အတွက်ကောင်းမှုတွေပြုပေးဖို့လဲမျှော်လင့်တယ်ဒီ၅ချက်နော်ဘုံဘုံတို့တွေအဲ့ဒီမျှော်လင့်ချက်၅မျိုးဘယ်နှချက်ဖြည့်ဆည်းနိုင်ပြီလဲစဉ်းစားဖို့မကောင်းဘူးလားမိဘတွေကိုဘယ်လောက်ပြန်ကြွေးပြီးပြီလဲမိဘတွေကိစ္စတွေကိုဘုံဘုံတို့ဘယ်လောက်ဖြည့်ဆည်းလုပ်ပေးပြီးပြီလဲအမျိုးနွယ်ဘယ်လောက်ထိန်းပြီးပြီမိဘတွေရဲ့အမွေကိုကောင်းဘလို့ထိမ့်သိမ့်ပြီးပြီလေဟုတ်လားမရှိတော့တဲ့မိဘတွေအတွက်ကုသိုလ်ကောင်းမှုတွေမှတ်မှတ်ရရဘယ်နှကြိမ်တစ်နှစ်ကိုဘယ်နှကြိမ်လှုပ်ပေးဘူးတလေစဉ်းစားဖို့မကောင်းဘူးလားနော်စဉ်းစားဖို့အဲ့ဒါလို့ပဲဘေးတတ်ရဖုံဖုံတို့မြတ်စွာဘုရားကလည်းပဲဖုံဖုံတို့သူတာဝကတွေအပေါ်မှာမျှော်လင့်ချက်ထားတယ်ဟုတ်လားဘုရားရှင်ရဲ့မျှော်လင့်ချက်နော်ဘုံဘုံတို့မြတ်စွာဘုရားပရိနိဗ္ဗာန်မဇန်ခင်3လကြော်ကြော်လောက်နောက်ဆုံးဝါကတ္တကဝေလူဝရွာငယ်လေးမှာဘုရားဝါကတ္တနော်ဝါကတ္တပြီးတော့ဝေသာလီကြွဘယ်ကြွဝေသာလီကြွပြီးတော့အရှင်အနန္ဒာနဲ့ဝေသာလီပြည်ထဲမှာစွန့်ကန်ကြွာစွန့်ဖုံးပေးပြီးတော့စွန့်စားပြီးတဲ့အခါမှာနေ့လယ်နာနာနေနေနေဖို့စာပါလစီတီဆိုတဲ့နေရာကိုကြွတယ်စာပါလစီတီနော်ဝေသာလီပတ်ဝန်းကျင်မှာဘေးတိုက်အဲ့ဒီစီတီ6မျိုးရှိတယ်နော်စီတီဆိုတာကဘုမနောရွှေတကုံဘုရားတို့လိုဇေဒီကြီးကိုပြောတာမဟုတ်ဘူး။နတ်ကွန်းကိုပြောတာတဲ့။ဘာကိုပြောတာလဲ။နတ်ကွန်းလူအများအယိုအသေးပြုတ်တဲ့နေရာကိုစီတီလို့ခေါ်တာ။ဟုတ်လား။ဇေဒီဆိုတာလူတွေအလေးအမြတ်ပြုတ်တဲ့နေရာဆူတောင်းတဲ့နေရာနတ်ကွန်းနဲ့အဲ့ဒီနတ်ကွန်းနေရာမှာစောက်ထားတဲ့ကြောင်ကြောင်တော့မရှိပါဘူးတော်တယ်ဆိုတော့သစ်ပင်နေပေါ့အဲ့ဒီကြွမယ်ဆိုပြီးတော့အရှင်အာနန္ဒာနဲ့ကြွသစ်ပင်ရင်တခုအောက်မှာဖျားတိုင်မို့နဒတ်သင်္ကန်းကြီးကိုခင်းပြီးတော့ပြီးအဲ့ဒီပေါ်မှာဘုရားသရင်သုံးပြီးတော့မြတ်စွာဘုရားကအရှင်အာနန္ဒာကိုမိန့်တယ်နော်အရင်နမိတ်ပြတဲ့တရားပေါ့စေတ္တအာနန္ဒာတဲ့အဋ္ဌိပတ်၄ပါးပွားများတတ်တဲ့ပုဂ္ဂိုလ်ဟုတ်လားအဋ္ဌိပတ်ဘယ်နှပါစန္ဒိဋ္ဌိပတ်ဝိရိယဋ္ဌိပတ်စိတ်ဋ္ဌိပတ်ဝိမာန်ဋ္ဌိပတ်နော်စန္ဒစိတ်တဝိရိယဝိမာန်တဆိုတဲ့ဒီအဋ္ဌိပတ်၄ပါးပွားများတဲ့ပုဂ္ဂိုလ်ဟာတဲ့တတ္တန်စီတော်၎င်းတတ္တန်တဲ့ကြော်လွန်ပြီးတော်၎င်းနေမယ်ဆိုနေနိုင်တယ်အလိုရှိရင်နေနိုင်တယ်ဟုတ်လားအာယုကအာယုကဆိုတာဖျားပွင့်တဲ့တတ္တန်ဟာပေးတယ်ဘာတတ္တန်တရားတတ္တန်နော်အဋ္ဌိပတ်၄ပါးပွားများတတ်တဲ့ပုဂ္ဂိုလ်ဟာအသက်တရားအပြည့်လဲနေနိုင်တယ်တရားတဲ့ကြော်ပြီးတော့200 500 1000 1000နေခြင်းတလောက်နေနိုင်တယ်နော်ကဘာတီတိတိနော်နေနိုင်တယ်တဲ့မြတ်စွာဘုရားဒီအဋ္ဌိပတ်၄ပါးကိုပွားများတတ်တယ်စေတ္တအာနန္ဒာမိတ်နော်ဆူလိုတာကဖရာလည်းပဲတတ်တန်းစီတရင်သုံးနိုင်တယ်တတ်တန်းနဲ့ကြော်လွန်ပြီးတော့လဲဖရာနေမယ်ဆိုရင်နေနိုင်တယ်နော်ဒါနမိတ်ပြလိုက်တာပြေးတဲ့ဟုတ်လားအဲ့ဒီမှာအရှင်အာနန္ဒာကတောင်းပန်ရမှာမြတ်စွာဘုရားလောကလူသားတွေအကျိုးများဖို့ချမ်းသာဖို့ရန်အတွက်မြတ်စွာဘုရားတတ်တန်းစီတရင်သုံးတော်မူပါဗျာတတ်တန်းနဲ့ကြုံလုံးအောင်လဲပဲဘုရားတရင်သုံးမှာဘုရားနဲ့ရှောက်ရမှာဒါယူမဲ့ပြေးတဲ့အရှင်အာနန္ဒာဘာမှမရောက်နိုင်ဘူးမေ့နေတယ်ဟုတ်လားဘာကြောင့်မေ့တာလဲဆိုရင်မာနဖန်ဆာထားလို့ဘသူဖန်ဆာတာမာနနော်အရှင်အာနန္ဒာအဲ့ဒီအချိန်မှာပေးတဲ့သောတာပန်ပဲရှိသေးတယ်ဟုတ်လားဘာပဲရှိသေးတယ်သောတာပန်ပဲရှိသေးတယ်ဒေါသမပယ်နိုင်သေးဘူးဒေါသမပယ်နိုင်ရင်အကြောက်တရားဆိုတာရှိဟုတ်လားအ
အဲ့ဒီတော့မနက်ကဘလူဘန်းစားတုံးဆိုရင်မနက်ကပေးတယ်သူကကြောက်เสียရအစင်းကြီးတွေနဲ့ကြောက်เสียရအတန်ကြီးတွေပြအတန်ပေးလိုက်အဲ့ဒါမြင်တဲ့ပုံကိုယ်တွေကကြောက်လန့်ပြီးတော့ပါဇက်ဟဘာဖြစ်သွားကြောက်ရင်လန့်ရင်ပါဇက်ဟတယ်လေအံဩရင်ဟုတ်လားပါဇက်ဟတဲ့အချိန်မှာအဲ့ဒီပါဇက်တွေကနေလက်နှိုက်ပြီးတော့နှလုံးကိုစုပ်ထားတာအဲ့ဒါမေ့သွားတယ်။ဘာဖြစ်သွား?မေ့သွား။အရှင်အနန္ဒာကိုလည်းအဲ့လိုလောက်တယ်။နော်။အဲ့ဒီတော့ဘေးတည်းဘုရားဗာမိန်လိုက်မှမသိဘူး။ဘုရားဒုတိယကျိန်မိန်နဲ့တတိယကျိန်မိန်နဲ့အရှင်အနန္ဒာဘုရားဗာမိန်မှမသိဘူး။နော်။အဲ့ဒီတော့တတိယအကျိန်မြောက်ပြီးတဲ့အခါကျတော့အရှင်အနန္ဒမတောင်းပန်ဘူးလေမတောင်းပန်တော့จิตတအနန္ဒသွားတော့ငါဘုရားနာတော့မယ်ဆိုတော့အရှင်အနန္ဒအဲ့ဒီသွားတော့ဆိုမှသူသိတော့တယ်ဟုတ်လားအသာလေးသင်္ကန်းလေးခေါ်ပြီးတော့ဘုရားမလမကံသစ်ပင်အောက်သွားထိုင်နေတယ်နော်မာနဖန်းစားထားတာဘုရားမသိဘူးလားသိပါတယ်နော်သိအားကြောင့်မတားတာလဲဆိုရင်ဘုရားပရိနိဗ္ဗာန်ဆံမဲ့အချိန်ရောက်နေလို့ပဲ။ဘာချိန်ရောက်လဲ။ပရိနိဗ္ဗာန်ဆံတဲ့အချိန်ရောက်နေလို့ဘုရားကိုယ်တော်မြတ်တို့ဟာနော်။တတ်တန်းစီတော်၎င်းတတ်တန်းနဲ့ကြော်ပြီးတော်၎င်းနေနိုင်တဲ့ဒါပေမဲ့လို့နေရိုးထုံးစံမရှိဘူး။ဟုတ်လား။လူတတ်တန်းရဲ့ဘေးတိုက်၅ဘုံပုံ၄ဘုံမှာဘုရားရှင်ကိုယ်တော်မြတ်တို့ပရိနိဗ္ဗာန်ဆံရိုးထုံးစံရှိတယ်။တတ်တန်း၅ဘုံမှာဘယ်နှဘုံမြောက်၄ဘုံမှာပရိနိဗ္ဗာန်ဆံရိုးထုံးစံရှိတယ်။တရားကို၅ဘုံပုံ20စီဖြစ်တယ်။ဟုတ်လား။အဲ့ဒီတော့၄ဘုံဆိုတော့တတ်တန်း80ဘုရားတတ်တန်း80နော်တတ်တော်80ပြည့်နေပြီ။ပရိနိဗ္ဗာန်ဆံမဲ့အချိန်ရောက်ဒါကြောင့်မလို့ဘုရားမတားဘူး။နော်မတားပဲနဲ့မနက်ဖန်းစားမှတည့်ရတာနဲ့ဘုရားဘာလို့ဒါမိတ်နေတာတုံးဆိုလို့ရှင်နောက်နားမှာအရှင်အနန္ဒာကဘုရားကအာယုသင်္ကာရလွတ်တဲ့အခါမှာမြေကြီးလှုပ်သွားလိမ့်မယ်မဟာပထဝီမြေကြီးကမြေကြီးဟာဥထိန်ဆက်သူလှုပ်သွားလိမ့်လှုပ်သွားတဲ့အခါမှာသူကဘုရားရောက်ဘုရားရောက်တဲ့အခါမှာဘုရားပရိနိဗ္ဗာန်စံမိုးတယ်မိတ်အဲ့ဒီအခါမှာသူကသတိရပြီးတောင်းပန်တောင်းပန်တဲ့အခါကျတော့လွန်သွားပြီဟုတ်လားတဲ့ကိုကြိုတင်ပြီးတော့ငါဘယ်ရမိန်ခဲ့တယ်အဲ့ဒီတုန်းကတော့မတောင်းပန်ဘူးခုမှလာတောင်းပန်လို့မရတော့ဘူးဘာတွေ့လဲဆိုရင်အရှင်အနန္ဒတောကတတ္တအောင်လို့ဘာလဲတောကရိတတ္တအောင်လို့အဲ့လိုလိုမမိန်ဘူးဆိုလို့ရှိရင်အရှင်အနန္ဒရဲ့တောကတွေဟာထိန်းလို့ရမှာမဟုတ်ဘူးဟုတ်လားတောကတတ္တအောင်လို့ဆိုရင်ဝန်နေမှုတွေတတ်တာအောင်လို့တဲ့ပေးတယ်နော်အဲ့ဒီတော့အရှင်အနန္ဒသွားပြီးတော့ဘ누구ရောက်လာတော့ဆိုမနဲ့ရောက်လာမနဲ့ကဇောင်းနေရရှိပြီးသားပါဘေးမှာရှိပြီးသားအရှင်အနန္ဒလည်းသွားရောမနဲ့ကကိုတင်ပြပြီးဖယားကိုရှောက်တယ်ပေးတယ်နော်ဘာရောက်တော့ဆိုတော့ပရိနိဗ္ဗာန်တုဒ္ဓနိဗ္ဗာန်နေဘဂဝါပရိနိဗ္ဗာန်တုသူရကောသူကတော်မြတ်စွာဘုရားပရိနိဗ္ဗာန်ဆံတော်မူပါဘုရားဟောပါဖြစ်ပါတယ်ပရိနိဗ္ဗာန်ဆံတော်မူပါတဲ့ပရိနိဗ္ဗာန်ဆံမဲ့အချိန်ရောက်ပါပြီဘုရားပရိနိဗ္ဗာန်ဆံဖို့လာလျှောက်တယ်တောင်းပန်လျှောက်ထားတယ်ဆိုတာတဲ့ပေးတယ်ပရိနိဗ္ဗာန်ဆံဖို့လာတတိပေးတဲ့သဘောပါပဲနော်ပါတိတာခောပဏိတာပဏိဘဂဝတ္တဝါစာမြတ်စွာဘုရားဘုရားကိုရောမြတ်ကိုတိုင်ဒီစကားပြောမှုပါတယ်ဘုရားဘုရားပြောမှုတဲ့မိန်မှုတဲ့စကားကို तू ကပြန်လျှောက်တယ်နော်အဲ့ဒီစကားကဘယ်ချိန်မှမိန်တာလဲဆိုလို့ရှိရင်ဘေးတည်းဘုရားဖြစ်ပြီးတော့နော်ဘုရားဖြစ်ပြီးတော့မဟာဗောဓိပင်ဘေးမှာပတ်ပတ်လည်မှာဘေးတည်းတတ္တတတ္တဟဆံတော်မူတယ်ဗုဒ္ဓဂယာရောက်ရင်အဲ့ဒါမဟာဗောဓိပင်ဘေးမှာတတ္တတတ္တဟဖူးရလိမ့်နော်ခொနှစ်ရက်ခொနှစ်လီမဟာဗောဓိပင်ပပတ်လည်းမှာတရင်သုံးတယ်တဏျာဟုခொနှစ်ရက်တဏျာဟုခொနှစ်ရက်ခொနှစ်လီဆိုတော့ဘယ်လောက်လဲ49
နောက်ဆုံးတတ္တဟမှာပေးတတ်ရေဘသူတွေနဲ့တွေ့တပုဒ္ဒဗန္လိကဗမာပြည်သားတွေနဲ့တွေ့တယ်လေဘုံဘုံတို့ဗမာပြည်သားတွေကမညံ့ဘူးနော်ဖယားပထမဆုံးဖူးရတာနော်ဗုဒ္ဓရဲ့တာဝကပထမဆုံးဖြစ်တာနော်ညံ့ရလားမညံ့ဘူးနော်အဲဗုဒ္ဓတာဝကပေးတတ်ရေနော်ပထမဆုံးဖြစ်အဲ့ဒီခုနှစ်ခုမြောက်တတ္တဟာပြီးတော့ဘုရားဘယ်ပြန်ကြွတုံးဆိုတော့မဟာဗောဓိပင်ရဲ့အရှိတ်စိတ်ကြောင်းညောင်မင်းအောက်ပြန်ကြွစိတ်ကြောင်းညောင်မင်းအောက်ပြန်ကြွတဲ့အခါမှာမာနဲ့ရောက်လာနော်မာနဲ့ရောက်ပြီးတော့ခုနစကားလျှောက်တယ်မြတ်စွာဘုရားပရိနိဗ္ဗာန်ဇန်တော်မူပါဘုရားပရိနိဗ္ဗာန်ဇန်တော်မူပါဘုရားအရှင်ဘုရားဖြစ်ခြင်းနဲ့ဘုရားလည်းဖြစ်ပြီဘုရားတဲ့ဟုတ်လားခုမှဘုရားဖြစ်ကားရှိသေးတယ်49ရက်ပဲကြာသေးတယ်နော်ရက်50လောက်ရှိသေးတယ်အဲ့ဒါပရိနိဗ္ဗာန်ဆံပါတော်တယ်အရေးစကားနဲ့ပြောရင်အရှင်ဘုရားသေပါတော့လို့ပြောတာနော်အရှင်ဘုရားဘုရားဖြစ်ခြင်းလို့ကျင့်တယ်ခုဘုရားဖြစ်ပြီအရှင်ဘုရားရဲ့အလိုဆန္ဒတွေပြည့်ပြီအဲ့ဒီတော့အရှင်ဘုရားပရိနိဗ္ဗာန်ဆံပါတော်အဲ့ဒီမှာဘုရားကမိတ်ဒီစကားနော်ဖယားမိတ်တဲ့စကားဖယားကအဲ့ဒီစကားမိတ်ပြီးတော့မာနဲ့ရဲ့ပရိနိဗ္ဗာန်စံမာတော့ဖယားဆိုတာကိုပယ်ခဲ့တာเนาะအဲ့ဒီမိတ်တဲ့စကားဟာပေးတဲ့ဘုံဘုံတို့တာဝကတိအပေါ်ထားတဲ့မျောလင်းချက်ပဲဟုတ်လားဘုံဘုံတို့တာဝကဗုဒ္ဓရဲ့တာဝကပရိသတ်၄မျိုးရှိတယ်ဘယ်နှမျိုး၄မျိုးဘေကုပိဒတ်ဘာပိဒတ်လဲဘေကုပိဒတ်ဆိုတာအမျိုးသားယဟန်တွေကိုပြောတာနော်ဘေကုနီပိဒတ်ဘာပိဒတ်ဘေကုနီပိဒတ်ဆိုတာအမျိုးသမီးယဟန်မတွေပြောတာခုခေတ်ဆိုသီလရှင်ပေါ့နော်နောက်လူဥပဒကပိဒတ်အမျိုးသားတကာတွေကိုပြောတာလူဥပတိကာမပိဒတ်အမျိုးသမီးတကမတွေကိုပြောတာပိဒတ်ဘယ်နှပါဗုဒ္ဓတာဝက4မျိုးနော်ယဟန်က2မျိုးလူက2မျိုးဟုတ်လားဘေကုဘေကုနီဥပဒကဥပဒိကမှာနော်အဲ့ဒီတော့ဘုံဘုံတို့တတွေအပေါ်မှာဘုရားဗာမျောလင်းချက်တည်ထားတယ်လေမာနက်ကိုဘလို့မိမ့်တယ်လေဒါလေးပြောချင်တာနော်နာတာဝံဗာပိမပရိနိဗ္ဗာယိတာမိယာဝမိဘိက္ခုနတာဝကပဝိတ္တံတိဟိမာနယုတ်တဲ့ငါဘုရားကိုယ်တော်မြတ်တပည့်တာဝကတွေပြည့်တဲ့နော်ဘုံဘုံပေါင်းမယ်ပြောသွားလိုက်တော့မယ်ပိဋက်၄မျိုးကိုတမျိုးချင်းစီဘုရားဟောသွားတာနော်ဘုံဘုံတို့အချိန်ရလဲသိမရှိတော့ပေါင်းတော့ငါဘုရားရှင်ရဲ့ပိဋက၄မျိုးဘေကုဘေကုနီဥပဒကဥပတိကမှာဒီပိဋက၄မျိုးဟာနတာဝကငါဘုရားရှင်ရဲ့ဇကားတွေကိုနားမထောင်ကြသေးဘူးဆိုရင်ငါဘုရားပရိနိဗ္ဗာန်မဆံသေးဘူးနော်တာဝကဆိုတာဇကားနားထောင်သူကိုပြောတာတာဝကဆိုတာဘာလဲဇကားနားထောင်သူကိုပြောတာနော်ဘုန်းတော်ဘာသာလို့အမိခံယုံတဲ့ဖယားတာဝကဖြစ်မလားဒါဘုံဘုံတို့သိဖို့ဖယားရဲ့မျောလင်းချက်ကဘုံဘုံတို့တတွေ့ဖယားစကားနားထောင်စေခြင်းတယ်ဖယားစကားဗာပြစ်စေခြင်းဖယားသူစကားနားထောင်စေခြင်းတယ်ဘုံဘုံတို့ကဘုန်းတော်ဘာသာလို့သာအမိခံကြတယ်ဖယားစကားဘုံဘုံတို့ဘလောက်နားထောင်နေကြပြီလဲစဉ်းစားဖို့မကောင်းဘူးလားကောင်းတယ်တခြားမပြောနဲ့ပေးတဲ့ငါးပါးသီလဘယ်လောက်လုံနေကြပြီလဲဟုတ်လားစဉ်းစားကြည့်နော်ငါးပါးသီလကိုပဲဘုံဘုံတို့ဖြောင်းဖြောင်းမလုံနိုင်သေးဘူးလုံကြပြီလားနော်မနေ့ကြိုးစားနေရတယ်ဒီငါးပါးကိုဗျာမစိုးတရားတွေပွားများဖို့ဖယားမိန်နေဘုံဘုံတို့မေတ္တာကိုဘယ်လောက်ပွားနိုင်ကြပြီလဲဟုတ်လား
long zong mya zwan tat dawa chan da ko sain mye ba si ne da ka ba long phyan pi do myet da po da ko ain ne ya lu ja ma de u le yan phit ni ja de ain jo pi do myet da ka ka ba phyan ni da hoh la su lu da ga be da yi phom mon no ga ဟံပြလုံနေတာလားတကယ်လုံနေတာလားလို့စဉ်းစားဖို့မကောင်းဘူးလားကောင်းပါလေနော်တကယ်ကောင်းတယ်အဲ့တော့တေချာတွေးကြည့်ရင်ဘုံဘုံတို့တချို့လုံနေတာတွေဟာဘုံဘုံတို့ဟာဟံပြလုံတယ်လို့ဖြစ်တယ်ဟုတ်လားအော်ကြီးဟဲ့ကျင်တဲ့ဘုံဘုံတို့မေတ္တာပို့တယ်ဒါပေမဲ့အိန္ဒိယလူနဲ့မတည့်ဘူးဒါဟာသဘာဝကြရဲ့လားမကြဘူးနော်မေတ္တာတွေဘလောက်ပွားနိုင်ပြီလဲကရုဏာတွေဘလောက်ထားနိုင်ပြီလဲဟုတ်လားကိုယ်တနာခြင်းတဲ့လူမတနာတာလေမတနာခြင်းတဲ့လူမတနာဘူးလေမျက်နာလိုက်တယ်နော်မေတ္တာလဲမျက်နာလိုက်တာပဲကရုဏာလဲမျက်နာလိုက်တာမုဒိတာဝမ်းမြောက်မှုဒါလဲမေတ္တာမျက်နာလိုက်တာပဲကိုယ်နဲ့ဗာဒနာဖြစ်တဲ့လူဟုတ်လားကိုယ်တော်ကြတဲ့လူဆိုလို့ရှိရင်တော့ကြီးပွားချမ်းသာဝမ်းမြောက်တာပေါ့ကိုနဲ့မတည့်တဲ့လူကြီးပွားချမ်းသာဝမ်းမြောက်ပါဘယ်မြောက်လဲနော်အဲ့ဒါသူကသူကြီးပွားချမ်းသာသူကံနဲ့သူလုံလောက်ဝရိယနဲ့ကြီးပွားချမ်းသာတာအဲ့ဒါမနာလူဖြစ်တယ်နေရင်တိုင်းရဲ့လေနော်အဲ့ဒီတော့ဘုံဘုံတို့ဓာတ်တွေမြတ်စွာဘုရားရဲ့မျှော်လင့်ချက်ကသူ့ရဲ့စကားကိုနားထောင်စေခြင်းနဲ့ဒါဘုရားမျောလင်းချက်ဟုတ်လားအဲ့ဒီမျောလင်းချက်ဘုံဘုံတို့ဘလောက်ဖြည့်နိုင်ပြီလဲဟုတ်လားဖြည့်နိုင်အောင်ကြိုးစားရမယ်လေနော်နာသာဝကဘဝိတန္တိဝိယတတာတဲ့ငါဘုရားရှင်ရဲ့တပည့်သာဝကတွေဟာစွန့်ဤထက်မြက်မှုမရှိကြသေးဘူးဆိုရင်ငါဘုရားပရိနိဗ္ဗာန်မဆန်သေးဘူးဘုရားကိုယ်တော်မြတ်ကသူ့ရဲ့တာဝကတွေထက်မြက်စေခြင်းနဲ့ဟုတ်လားဘာဖြစ်စေခြင်းထက်မြက်စေခြင်းနဲ့နော်ပညာတရားတွေမှာထက်မြက်စေခြင်းနဲ့အရာရာမှာထက်မြက်စေခြင်းနဲ့ဘုံဘုံတို့ဘလောက်ဖြည့်နိုင်ပြီလဲဟုတ်လားစဉ်းစားဖို့မကောင်းဘူးလားကောင်းတယ်ဟုတ်လားပညာရေးစည်းပွားရေးလူမှုရေးလောကဘက်မှာလည်းထက်မြက်ဖို့လိုတယ်ဓမ္မဘက်မှာလည်းထက်မြက်ဖို့လိုတယ်လीဟုတ်လားခုကြတော့ဘုံဘုံတို့တွေကလေသူများကပြောလာပြီဆိုလို့ရှင်ရင်အဲ့ဒါလဲလိန်ထားတဲ့ချက်ကြီးတူလို့ပဲဘာမှပြန်မပြောနိုင်ဘူးထက်မြက်မှုမရှိဘူးရှိရလားထက်မြက်ဆိုတာထရိုက်ခိုင်းတာမဟုတ်ဘူးလေအကြောင်းနဲ့အကျိုးနဲ့ပြန်ပြီးတော့ရှင်းနိုင်လင်းနိုင်ဖြည့်ရှင်းနိုင်ဖို့ပြောတာဟုတ်လားဘလောက်ထက်မြက်ကြပြီဝိနိဒာမဆုံးမနိုင်သေးဘူးဆိုရင်မယင်ကြည်သေးဘူးဆိုရင်ပြောတာဘုံဘုံတို့ဘလောက်ယင်ကြည်နေပြီလဲဗုဒ္ဓဘာသာလို့အမိခံနေတယ်ဘုံကြီးတွေကလည်းဆဲနေတာဘုံဘုံတို့ဗုဒ္ဓဘာသာတွေကလည်းကိုယ်နဲ့မတည့်ဆဲနေကြတာကျမ်းတဲ့စကားတွေပြောနေတယ်အဲ့ဒီတော့ဗုဒ္ဓဘာသာရဲ့ပုံရိပ်တွေဟာပေးသက်ဤတက်နေသလားကျနေသလားဟာမင်းတို့ဗုဒ္ဓဘာသာတွေကမေတ္တာခန္တီဟုတ်လားအလွန်နူးညံ့တဲ့တိမ်မွေးတဲ့ဆိုတဲ့ဗုဒ္ဓဒီဗုဒ္ဓရဲ့ပုံရိပ်တွေအမိတ်ချက်တွေဟာဘုံဘုံတို့ပုံရိပ်တွေကြအကျံဖက်ဖြစ်သွားတယ်။ဘာဖြစ်သွား။ဟာဗုဒ္ဓဘာသာကိုအကျံဖက်လို့မြင်သွားတာဟာဘေးသက်ကောင်းတဲ့လက္ခဏာလားမကောင်းတဲ့လက္ခဏာလား။ဟောဘုရားဒီလိုမဖြစ်စေခြင်းဘူးဖြစ်စေခြင်းရဲ့လား။မဖြစ်စေချင်ဘူးเนาะဝိနိတာဘုံဘုံတို့ဗုဒ္ဓကသူတံဝကတိကိုနှုတ်အမူအရာတိယင်ကြည်စေချင်တယ်ကိုမူရာလည်းယင်ကြည်စေချင်တယ်နှုတ်အမူအရာတွေလည်းယင်ကြည်စေချင်တယ်ဘုံဘုံတို့ဘလောက်ယင်ကြည်ပြီလဲဟုတ်လားစဉ်းစားဖို့ကောင်းတယ်เนาะဝိတာရတာတဲ့เนาะဘလောက်ရဲစွမ်းတတ္တိတွေရှိနေကြပြီလေသူရဲ့တာဝကတွေရဲစွမ်းတတ္တိတွေမပြည့်စုံသေးဘူးဆိုရင်ပရိနိဗ္ဗာန်မဆန်သေးဘူးမျက်နာမလွှဲသေးဘူးဟုတ်လား
ये जो अंदर डी जोड़ा तुम्हें था या ये रा ब्योरा मौबु तुम्हें था से ये रा ब्योरा मौबु ये जो अंदर डी जोड़ा अजूने अज्ञाने नीलं डज्जा शिये अमे लिये अमे मारा गु मारे लु ब्योये अम माना गु माने लु ब्योये अ मायला बेदा तालुराई में ब्योये बु नो ब्योये रा गु मारा गु मारे लु म ब्योये बु होला मदी आऊं लाइ फोमु वे जोजा होला ऐ रो जोजा ये ने बाबी डो गु मागु फोमु जोजा ये ने अमारे अठठ जुलन द्वारा हमारे यह डट जुल होना डबुडू जेंडी यह दबाव अमागु अमालु मब्यो ये बु तो खाने अंजानो ले अमांगु अमालु ब्यो ये ला मब्यो ये बु अदाली न्ये इन्हीं यह दा ब्यो ये अदुए कहाँ मेली ऐनी रो बेंदा दादी सोडा ऐरा ब्यो रा ये जोन दादी सोडा ली मारा गो मारे लु ब्यो ये या में माना गो माने लु ब्यो ये या में अम्मा अम्मा धमाने बदा बीरो ब्यो रा डिगा नो ऐनी रो फ़ैयां दे यारी या माने माने जोड़ा कम्यारु बलोलो दी मले होला ऐनी रो दी आंग लो आ मेली पालो आ मान दी आंग लो आ में नो मामा दी ऐनी अम्मा गो सुन लो ये या में सुन क्वा ये या में अम्मा गो ये भाभियाँ ये या में कु ये या ओला ताये जी रे धमा डरा बहुत डारे दू ये दावगारी या अज्ञा अम्यं बहुत डा मजीजा देवू सोये बहुत डा जोड़ा बिरिगा दोंबों बहुत डारी गो ब्योरा लुलोगा मानी रोजाने बहुत डारी ले लुरा बोले बहुतुटा बीजोमा मारा नो बेदा बहुतुटा बीजोमा मारा प्यागा दुये डबेरी ठम्ये सीजने माजीजे मु होला बहुतुटा ने बीजों सीजना अयाया मा ठड़ंगारी बीजीजना होला पिन्याई ने बदलू बिबे जीवाई ने बदलू बिबे लुमुई ने बदलू बिबे बाराई ने बदलू बिबे आलो मा अठडंगा चीजे जेना बुद्धा शिमा दुम्या डे दामा बो बुद्धा मजी ये दुम्या बियोदा म्या योनिया मा दुम्या आउ अलुलु याउ दामा वे पिन्या में डे दुम्या आउ याउ डावे ली होला पिन्या डे मा दुम्या डे दामा ली ऐनी ना भया हो डरे देया डोडी ना बरिया डी बहुत उड़ा का पढ़ाई ने बताये बरिया डी बहुत उड़ा रे साबी बहुत उड़ा शी बोल लो रे पाबहुत उड़ा साबी बहुत उड़ा शी बोल लो रे बड़ी बड़ी बहुत उड़ा लड़ू जिन डाडे बड़ी बड़ी अच्छे बहुत उड़ा शी बोल लो रे होला ऐनी ना साबी बहुत उड़ा बलाव शी भी ले अच्छे बहुत उड़ा डी बलाव शी भी ले लो गो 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 दौंदा जाबो बमनो ब्यालो ना मुद्वारे मजोये इनसे आरो से आरो उरा जागा ओ बमनो ने डी सिंगापुर इंडोनेशिया डो ना मलेशिया डो ज्वारे का से आरो बमारी तैयार होये बाबियों रंजोरा साम्याम्या भापो से आरो मेरा मई मेनो साभे जागुआ तो बमारी सामफेलु आने तो बुमारी सामाफलु न्यान निरा रे दुम्या अन्निंखा निया रा ताब्यो रे सारो साफ़बो डाइडोने बहुदुडा शीबो डाइडोना फ़याये म्योलेंजे गाले बमोनो बोडा बादारी बाबी जीजन बहुदुडा रे जीजीजन ने रे बिया ना बमोनो कुदी डाली ने जीने मनी जाने अम्म बिया लीला निया में पालो निया में लीला निया में ना दोना मदोना अदादा दी निबो मलो बुला लो निरे ना धमा डरा रे आपे यहाँ हो डरे बीड़गा दो मुंडे यारी को मजाऊ नाइन दी दे यू आपे यहाँ बरे नहीं बा मजामू धमा डरा दू ये दे यारी को ले बे साउंडा जीजने त्यार औरी भाभी जीजन साउंडा जीजने
အဲ့ဒီတော့ကိုနိုင်တဲ့လောက်ဆောင်ရကိုနိုင်တဲ့လောက်ပါပြည့်ဆောင်ရမယ်ဘုမနုတ္တဂာဓမ္မတွေဘုရားဟောတတ်တဲ့သုတ်တံဘဏ္ဍသုတ်ရဟုတ်လားတချို့ကဘေးတဲ့ဗုဒ္ဓဘာသာတာအမိခဏဩဃတအမိမောက်မတည့်ဘူးတည့်ရလားမတည့်ဘူးနော်တချို့တဂါလေးတွေအထူးအပြင်တော့နိုင်ငံခြားနေတဲ့တဂါလေးတွေနော်တကမာလေးတွေလာကြတော့တယ်သီလာဘေးမနုကရောကြကရောကြဆိုကုန်းဝဲကြတာဩဃတဆိုခိုင်းတာဩဃတဆိုကြဆိုတော့တယောက်မျက်နှာတယောက်ကြည့်နေအဲ့ဒီတော့သဘောပေါက်တယ်ဘုံရရှေ့ရကြပေးရတာဩဃတအဲ့ဒီတော့မှနောက်ကလိုက်ဆိုဩဃတဩဃတနဲ့ဟောအဲ့ဒီတော့ကျန်တာမပြောနဲ့ဩဃတတောင်မှတယောက်တည်းဆိုရင်မရဘူးဘေးကအဖို့ပါမရောရောင်လိုက်လို့ရတာနော်ကိုယ့်ကိုယ်လည်းပြန်သုံးတတ်အောင်နော်ဩဃာတရရပြီလားနော်ဘုရားဂုဏ်တော်တရားဂုဏ်တော်တန်ခါဂုဏ်တော်ဒီရရဲ့လားဟုတ်လားစွမ်းတော်ပန်းတော်ရည်ချမ်းတော်ကတ္တာဒီရရဲ့လားဗုဒ္ဓဘာသာအခြေခံတလောက်တော်ဆောင်းသင့်တယ်လीဟုတ်လားဆောင်းသင့်တယ်အဲ့ဒီတဲ့တိုးပြီးတော့ဓမ္မစကြာတို့အနာတလက္ခဏာတုတ်တို့မင်္ဂလာတုတ်တို့မေတ္တာတုတ်တို့ပဋ္ဌာန်းတို့ပရိတ်တို့ဟုတ်လားဒါတွေကတော့အဝေးကြီးပါခုရနိုင်သလောက်တတုတ်ရတတုတ်ဆောင်လေကုသိုလ်မရဘူးလားရတယ်ဟာပါဠိတွေကခတ်လိုက်တာအမှန်တော့မကြက်ကြင်လို့လုံးစင်နေဖတ်ရခတ်တယ်တဲ့အမှန်ဘာမှမခတ်ဘူးနော်လေးလိုက်ရင်လွယ်လွယ်လေးလေတကယ်တမ်းခတ်သလားမခတ်ပါဘူးနော်အမှန်တော့မကြက်ချင်လို့ပဲမကြက်ချင်လို့ဒီလိုဖြစ်တယ်အဲ့ဒီတော့ရားသလောက်ဆောင်းပါဘုရားကသူ့ရဲ့တရားတော်တွေကိုဆောင်းစီခြင်းနဲ့ပေးတတ်ဒါဘုရားရဲ့မျှော်လင့်ချက်နော်ဘုန်းကြီးတွေတင်ဆောင်းနေရုံမပြီးဘူးဘုံမုံတို့တရားဓမ္မတွေလည်းဆောင်းရမယ်လीဟုတ်လားနိုင်သလောက်ဆောင်းကြစမ်းပါနော်ဓမ္မစကြာတတုတ်ရလည်းပဲတတုတ်ချက်နော်တတုတ်ဆောင်းပရိတ်တုတ်ရလေတုတ်ဆောင်လေနော်ဆောင်းသားသမ ्या ဟာပေးတဲ့တန်ဖိုးရှိတယ်မရှိဘူးလားဓမ္မနုဓမ္မပฏิပန္နဝိပဿနာနော်လောကုတ္တရာတရားကိုပါလျော့တဲ့ဝိပဿနာအကျင့်တွေကိုမကျင့်နိုင်သေးတဲ့၍ငါဘယပရိနိဗ္ဗာန်မဆံမှုဝိပဿနာအကျင့်နေတဲ့ဒီဝိပဿနာအကျင့်ဆိုတာသာသနာနဲ့ကြုံမှကျင့်ခွင့်ရတာဟုတ်လားဒါနဆိုတာသာသနာမရှိလဲပဲလှူလို့ရတယ်ငါးပါးသီလဆိုတာသာသနာမရှိလဲထိန်းလို့ရတယ်မရဘူးလားဝိပဿနာတရားဆိုတာသာသနာနဲ့ကြုံမှဘုရားပွင့်မှကျင့်ခွင့်ရှိတာပေးတယ်ဟုတ်လားဘုံမနုတ္တရဝိပဿနာတရားဘလောက်ကျင့်ပြီးပြီလဲဒါဘုရားရဲ့မျှော်လင့်ချက်နော်အဲ့ဒီတော့ဝိပဿနာတရားတွေကိုလည်းပဲကျင့်ပြီးတော့ဘုရားရဲ့မျှော်လင့်ချက်တွေဖြည့်ပါအနုဓမ္မဇာရီနောတဲ့အဲ့ဒီဝိပဿနာတရားလျှော်တဲ့နော်အဘိဇ္ဇတာစားရှိတဲ့အကျင့်တွေကိုကျင့်ရမယ်အလိုနေရမယ်ရောင်ရရမယ်တင်းတင်းရမယ်ဆိုတဲ့အကျင့်တွေဝိပဿနာရဲ့အခြေခံတွေဝိပဿနာရဲ့ဘာတွေတော့အခြေခံတွေသီလတို့နော်အဘိဇ္ဇဆိုအလိုနေမှုဒါလည်းအရေးကြီးတယ်လေဟုတ်လားဝိပဿနာတရားကျင့်နေတယ်တရားစကံဝင်နေတဲ့ပုဂ္ဂိုလ်ဟာအလိုနဲ့မှဖြစ်မှာပေါ့ဟုတ်လားတချို့ကဝိပဿနာတရားစကံဝင်နေဆိုဘက်စလတီအပြည့်စုံနဲ့နေကျင်တာနော်အဲတရားကျင့်တာလားဇိင်ခန္ဓာလားလို့မေးရမဲ့ပုံစံရှိတယ်နော်တချို့ကရိတ်တာစေတရားစကံလာဝင်မဲ့ဆိုရင်အေယကွန်ကန်လီပြီးပါဖေဘလူနေရာလေးဒီလိုမျိုးပြောတာနော်အဲ့ဒီတော့အိမ်ရလာကနေကရိတ်ခါပြေဆုံးအထုတ်ကြီးကြီးနဲ့လာခொနည်းလောက်စကန်းဝယ်မှာကိုအဲ့ဒါရိတ်ခါပြေဆုံးနဲ့ယူလာတယ်ဒီရိတ်တာကကျွေးတာကျွေးတာမစားနိုင်ဘူးထားတဲ့နေရာမနေနိုင်ဘူးဟုတ်လားဘုံမတော်တီတူစရာတော်ကြီးမိန်မှုတယ်အဲ့ဒါအနည်းစကန်းကြောင့်မှအနည်းစကန်းဆရာတော်ကြီးစီမှာတရင်သုံးတဲ့ချိန်နဲ့
မနက်ခင်းအာယုံဆုံးဖုံးပေးနေတဲ့အချိန်မှာဟိုဒုံလဘလာဝဲတဲ့ဦးစင်ကြီးတပါအဲ့ဒါကားပေါ်မှာပစ္စည်းတွေတင်းနေတာဟိုင်းလက်ကားပေါ်မှာပစ္စည်းတွေအပြည့်တယ်နော်တင်းနေတာအဲ့ဒါကြည့်ပြီးတော့အနည်းစကန်းဆရာတော်ကမိတ်နေအဲ့ဒါကြည့်กว่าအဲ့ဒါရန်ကုန်မာဇီရိတ်တာမှာတရားသွားထိုင်မဲ့ကိုတော်ကြီးတရားတိုင်သွားမှလာအိမ်ပြောင်းတာလားမသိဘူးကာတစီအပြစ်တယ်ဟုတ်လားတရားထိုင်သွားမှာနော်အဲ့လောက်ဝင်းစည်းစလဲတွေနဲ့သွားနေမှတော့ဘေးသက်ကြီးတရားရနိုင်မှာမလားမရနိုင်ဘူးအပိစ္ဆာနော်အလိုနည်းရတယ်ဟောတရားစကားဝင်မဲ့ဇုန်နေရရိတ်တာကပြီးတဲ့နေရာမှာနေမယ်အေယာကွန်ရှိရှိမရှိရှိသီးခံမယ်လေရိတ်တာကကြွေးတာစားမယ်လေကောင်းကောင်းမကောင်းကောင်းတသက်လုံးစားမှာမှမဟုတ်တာဒီတစ်ပတ်လောက်ပဲသီးခံပေါ့ဟုတ်လားသီးခံစားပေါ့သီးခံနေပေါ့ချိုးချံချွေတာလေအဲ့ဒါလောက်မှမလုံးနိုင်ဘူးဆိုရင်ဘေးသက်ရေတရားဘယ်လိုလုပ်ရမှာလဲဟုတ်လားစဉ်းစားဖို့ပြောတာပါအဲ့ဒါတွေကဖခင်ရဲ့မျှော်လင့်ချက်တွေပဲတော့ဘေးသက်နော်နောက်ပြီးတော့တကံအာစရိယကံဩဂိယတဝငါဘယရဲ့အာစရိယဝါဒဗုဒ္ဓဝါဒတွေကိုသင်ယူပြီးတော့ဗုဒ္ဓဝါဒဆိုတာပိဋကသုံးပုံဘာတွေလဲပိဋကသုံးပုံတရားတော်တွေကိုသင်ယူပြီးတော့သူတော်ဘာတွေကိုအကျဉ်လဲမဟောနိုင်သေးဘူးအကျယ်လဲမဟောနိုင်သေးဘူးနော်နားလဲအောင်လဲပြောမပြနိုင်သေးဘူးဟုတ်လားအဲ့ဒါဆိုရင်ငါဘယ်ရပြိဋိဘမဆန်သေးဘူးတဲ့ဗျာ။နော်။ဖခင်ရဲ့ဖုံဖုံတို့အပေါ်မှာထားတဲ့မျှော်လင့်ချက်ဗုဒ္ဓဘာသာတွေကဗုဒ္ဓဘာသာအခြေခံတွေကိုကျွမ်းကျင်နားလည်နေဖို့မလိုဘူးလား။ကျွမ်းကျင်နားလည်ကိုကိုတိုင်းတက်သည့်ကျွမ်းကျင်နားလည်နေမှသူများကိုဟောနိုင်မှာပေါ့။ဟုတ်လား။သူတစ်ပါးကိုပြောပြနိုင်မှာပေါ့။ဖုံမနောတက္ကရကမာတိเนาะဘာသာကြားတယောက်ကနေပြီးတော့မင်းတို့ဗုဒ္ဓဘာသာဟာဘာလဲဘာတွေလုံးကြတာလဲဘာတွေယူကြတာလဲလို့မေးရင်ပြောနိုင်ပြီလားဟုတ်လားစဉ်းစားလေဖုံကြီးကြောင့်ပဲညွန်ကြတာเนาะဘယ်ပဲညွန်တော့ဟာအချိန်ခံလောက်တော့ကိုယ့်အကူပြော့ပြလေဟိုကဖုံကြီးကြောင့်လာဖို့အချိန်ရခြင်းမှရမှာလေဟုတ်တယ်မလားအဲ့ဒီတော့ဘုန်းကြီးကြောင်လာရင်ဘုန်းကြီးကပြောမှာပေါ့နော်ဘုန်းကြီးကြောင်မရောက်ခင်မှာကိုကတက်သည့်တလောက်တော့ပြောပြဖို့မလိုဘူးလားဟောဗုဒ္ဓဘာသာရဲ့အခြေခံလေးတွေဒီလောက်တော့ပြောပြဖို့လိုတယ်လေပြောပြသင့်တယ်လေဟုတ်လားအဲ့ဒီလိုပြောပြနိုင်ဖို့ရအတွက်ဘုံဘုံတို့တရားဓမ္မတွေသိနေဖို့မလိုဘူးလားဖခင်ရဲ့မျှော်လင့်ချက်အဲ့ဒါပဲနော်အဲ့ဒီတော့ကိုကိုတိုင်းမှမသိဘူးဆိုသူများကိုဘယ်လိုလုပ်ပြီးတော့အကျဉ်းလဲမပြောနိုင်ဘူးအကျေလေအကျင်းမှာမပြောနိုင်တော့အကျေကတော့ဝေးရောနော်ဝေးရောအဲ့ဒါသူများပြောရင်အဲ့ဒါကြက်ကြီးလဲလိမ့်ထားသလိုခံရတာတချို့ကခန်းခံလာရတာဖုံဖုံတို့သွားရင်ရှောက်တယ်နော်အာတပည့်တော်တို့ဘာသာကြားတွေကဘလို့ပြောတာဖေဟာအဲ့ဒါမခံရင်မူးဖေမခံရင်တာပဲရှိတယ်ခံလာပြန်မရှင်းနိုင်ဘူးလေနော်ဘာလို့မရှင်းနိုင်တာလဲဗုဒ္ဓဘာသာအမိခန္ဓာပြီးတော့ဗုဒ္ဓဝါဒဘာဆိုတာကိုအခြေခံလေးမှဘုံဘုံတို့မလိလာထားတာဟုတ်လားဖခင်အဲ့လိုဖြစ်စေခြင်းလားမဖြစ်စေခြင်းမူတကံအာဇရိယကံဩကေတဝါငါဘယရဲ့အယူဝါဒတွေကိုသင်ယူပြီးတော့လိလာပြီးတော့သူတော်ဘာတွေကိုအကျင်လဲပြောနိုင်ရမယ်အကျယ်လဲပြောနိုင်ရမယ်အကြောင်းဥရာဟရုံနေနဲ့ပြောနိုင်ရမယ်အချက်လက်နဲ့ပြောနိုင်ရဒါမျိုးဖြစ်အောင်ဖခင်မျှော်လင့်တယ်အဲ့ဒါလို့မဖြစ်နိုင်သေးတဲ့၍ငါဖခင်ပြိဋိနိဗ္ဗာန်မဆံဘူးတဲ့မာနပြောနေတာနောက်ပြီးတော့ဩပန္နံပရဘဝတံသဟဓမ္မိနနေကေတဝဖြစ်ပေါ်လာတဲ့ပရဘဝရဆိုတဲ့အယူမှားမှုတွေဘာတွေလဲအယူမှားမှုတွေအယူလွဲမှုတွေနော်အဲ့ဓာဒီကိုတဲ့အကြောင်းနဲ့ဥရာဟရုံနဲ့တိတ်ကွက်ပြီးတော့
ဓမ္မဘောမှာလမ်းမပြနိုင်သေးဘူးဆိုရင်တဲ့ငါဘယပရိနိဗ္ဗာန်မဆန်သေးဘူးဟုတ်လားဒီမျောလင်းချက်လေးမှတ်သားဖို့သိကောင်းတယ်နော်အကုန်လုံးကတော့ဘယမျောလင်းချက်တွေဟာမှတ်သားစရာချင်နော်ပရပဝါဒဘာသာကြားတွေကခုနလိုကိုဗုဒ္ဓဘာသာကိုပြောလာမယ်နော်ပြောလာမယ်ဆိုရင်ဘုံဘုံတို့ကအချက်နဲ့အလတ်နဲ့ဟုတ်လားဥရဟရုံနေနဲ့အကြောင်းအကျိုးနဲ့ခိုင်လုံအောင်ဘုံဘုံတို့ရှင်းနိုင်ရမယ်ဟုတ်လားဘုံဘုံတို့ရှင်းနိုင်ပြီလားနော်သူတော်ကပြောလာတယ်ဆိုရင်ဟုတ်လားစိတ်တူပြီးတော့ထရိုက်တာတို့ဆဲတာတို့ဆိုတာလွယ်တယ်နော်လွယ်တယ်ပညာရှိနီးနဲ့ပညာရှင်ဆန်ဆန်ရှင်းနိုင်ပြီလားဆိုတာဘုံဘုံတို့စဉ်းစားရမယ်ဟုတ်လားနော်အဲ့ဒီတော့ဘာသာကြားတွေဆိုလို့ရှိရင်ဘုံဘုံတို့နော်အပြင်မာရော Facebook တွေကငါကင်တုတ်တဲ့လူပဲများတယ်ပေးတယ်ပညာရှင်ဆန်းဆန်းရှင်းနိုင်တဲ့လူဘုံဘုံတို့အတော်ရှားတယ်မိုင်းလာပေးတယ်နော်အတော်ရှားနောက်ပြီးတော့ကိုဗုဒ္ဓဘာသာတဲမှာပဲနော်ဘယ်ဟာကလွဲနေတယ်ဘယ်အကျင့်ကလွဲနေတယ်ဘယ်အကျင့်ကမှန်တယ်ဆိုတာသိအောင်ကြိုးစားရလွဲနေတဲ့အကျင့်မှားနေတဲ့အကျင့်နေဆိုလို့ရှင်ဒါလွဲတယ်မှားတယ်ဆိုတာကိုအချက်လက်နဲ့ဘုံဘုံတို့ပြောနိုင်ရမယ်ရှင်းနိုင်ရမယ်ဟုတ်လားဒီခေတ်ကလည်းပဲပေးတဲ့ဤပေါက်တက်ကြရတဲ့အကုံလျှောက်ကျင့်နေတာဗုဒ္ဓဘာသာအမိခံပြီးတော့လေနော်အကျင့်နေထူးထူးဆန်းဆန်းတို့ဟုတ်လားပြင်းပြင်းထန်ထန်တို့လှုပ်ပြရင်လူတွေကအထင်ကြီးကြတယ်ဘုံဘုံတို့ဗုဒ္ဓဘာသာတွေပဲเนาะဟုတ်လားဘုံဘုံတို့ဗုဒ္ဓဘာသာတွေပဲအဲ့ဒီအကျင့်ဟာဗုဒ္ဓနီကြသလားဓမ္မဝါဒဟုတ်ရဲ့လားဆိုတာဘုံဘုံတို့မဝေဖန်ဘူးမစည်းစစ်ဘူးကိုကိုတိုင်းမသိတာထားပါတော့လက်ခံတယ်ဒါပေမဲ့မသိရင်ဘာလုပ်ရမလဲသိအောင်လုပ်ရမယ်မေးလေတကယ်ပရိယတ်တိကျွမ်းကျင်တဲ့ဇေယတော်တွေရှိတယ်လीဟုတ်လားမေးပါမြန်းပါစုံစမ်းပါအဲ့ဒါလို့မမေးလဲမမေးဘူးမမြန်လဲမမြန်ဘူးဟုတ်လားတနာလို့ပြောပြရင်လည်းပဲမနာလို့လို့ပြောတယ်ဆိုတာဆွဆွဲသေးတာနော်ပြောဖို့အတော်ခက်တယ်နော်အတော်ခက်တယ်အဲ့ဒီတော့ဘေးတိုက်ကျင့်စဉ်တွေကိုကျင့်တဲ့အခါမှာမှန်နေရင်တော့ပြဿနာမရှိဘူးကျင့်စဉ်အမှားကိုကျင့်ရင်ကြိုးစားတဲ့လောက်ဒုက္ခရောက်တယ်နော်ကြိုးစားတဲ့လောက်ပါပြစ်တယ်ဒုက္ခရောက်တဲ့ကျင့်စဉ်မှန်မှကြိုးစားတဲ့လောက်အကျိုးရောက်တာဒါကြောင့်မှတော့ဒီကိစ္စကလည်းပဲအဲ့ဒါထူးထူးဆန်းဆန်းနေကအလွန်ကျင့်ကြတယ်ပေးတယ်နော်အဲ့ဒီတော့ဒီကျင့်စဉ်နေဟာမှန်သလားမှားသလားဖရအလိုတော်ကြသလားဆိုတာပေးတယ်တိကျဝေဖန်စည်းစစ်ပြီးတော့မာရာကိုမှားတယ်ဆိုတာကိုအကြောင်းချက်လက်နဲ့ပြနိုင်ရမယ်ရှင်းနိုင်ရမယ်ဟုတ်လားပေးနိုင်ရမယ်ပြောနိုင်ရမယ်အဲ့ဒါဖရာရဲ့မျောလင်းချက်ပဲဟုတ်လားဘသူရဲ့မျောလင်းချက်ဖရာရဲ့မျောလင်းချက်နော်ယနေ့ဘုံဘုံတို့တရားဓမ္မတွေဒါတရားတွေကျင့်နေကြတာနော်ကျင့်တဲ့ကျင့်စဉ်နေမှာဘုရားအလိုတော်ကြသလားဓမ္မဝါဒဖြစ်ရလားဆိုတာကိုအထူးသတိထားဖို့ဘုံဘုံတို့ဒီနေရာကသတိပေးတယ်နော်ဘုံဘုံတို့တရားဓမ္မတွေကတရားတရားတွေသိကောင်းတယ်နော်တရားတရားတွေသိကောင်းတော့အပြောကောင်းရင်အဟုတ်ထင်ကြတာလေတကယ်ပရိယတ်တိကျွမ်းကျင်တဲ့တကယ်ပฏิပတ်တိကျွမ်းကျင်တဲ့နော်တကယ်အစစ်မှန်တွေရှိပါရဲ့နဲ့အတုတွေကိုကျင့်မိသွားရင်အလွန်နှမျောเสียရကောင်းတယ်အလွန်လဲဝမ်းနေเสียရကောင်းတယ်နော်အလွန်ဝမ်းနေเสียရကောင်းတယ်ဒါကြောင့်မသိရင်ဘာလုပ်ရမေးကြပါလေးလာကြပါနော်ဖရာရဲ့မျောလင်းချက်ဟာအဲ့ဒါပဲနောက်ပြီးတော့မနတ်တဲ့ငါဘုရားရှင်ရဲ့ဗြဟ္မစရိယာလို့ခေါ်တဲ့သာသနာတော်ဟာမစီပင်နေဘူးမပြန်ဘွားသေးဘူးလူတကာရဲ့နှလုံးသားထဲမှာမရောက်သေးဘူး
Luna Biyama Dadawadi Matin Shadibu Solution Dadana Majibian Dibu Solution Abaya Bahrain Neba Mazandibu Kuma Payabia Bida Dadana Mapianya Dibu Era Bahrain Neba Zambu Lajauda Mana Balao Yaza Donzo Dadana Mazibin Dibu Mabian Boa Dibu No Kabam Mabian Dibu Solution Abaya Bahrain Neba Mazandibu Erido Bede Dadana ha Luraye Yendema Yapu Payam Yolene. Hola Dadana Gaba Biamu Payam Yolene Pomono de Garamari or Pomono de Rigo Dawem Shibula. Si de no Luraye Nalona Yendema Payaya Zoma de Dido Pomono de Rui Nina Laudo Chusa Jayama Ato Jayam. Hola. Kuara Dumyadi Nini Dada Guziago, Ku Nalona Agendi Angobe Manelo Jayame. Payanje Miolin Jedi, Mabia Bazine. Dumyayene Soda Teddy. No. Dumya Zoda Gado, Bada Jadi Zodado, Siomu Cade, Biobu Cade Tabado. Ku Dadami Mimie Gobe, Lessem, Gambu, Biaguane B, Pomono de Ridi. Hola. Good me, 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 no. Good I'm Boda Vada, I say, Mam Jebaliane. Miva Nabaga Boda Vada, I say, Mam Jebali again. Dada me, diga. Boda Vada, Boma, Yongi Moon, ne, lavi. Me, me, so yen, no, Biada La Piedwame. Did I not say, do I any? Any dog, good music, Dima, below lesson, gun I me lay. Boba, no? Pomono Dumiago, Bada Jadigo, go Bada de Suevo, Zoda, Uigi, no? Go Dada me music, go music, go be, Pomono, di Bada go, let him gun nine bo, Manejuza yam, eh? Kukega, Pomono de Gada Madi, Erago, a limitabu, no? Limitab. Bada Jadi, Dumiadiga, go Bada go, Balu Piazi, they have Balu Loni de Zoda, be, Pomonoga, many. No, go in nega, go chanega, twat dwadari, no, twapu, bieni dadi pomono madanaimo. Hola beda. Eh, Dayamono, go ye muser di, dada midi, mimi dima. Bada de adi go, lessing canai on juzaba. No, tama dada na adaha si mali. Tamozoloje, no, pomono. Go dada mi ma ane duami, mimie zo duavi, mimie zo duavi. Pomono di. Nagayama nija de pomono de gada madi. No, tali de ritabo pomono taidone. Hola. Miazo abeaye, mio lin jeha, bale zuda, pomono de gada madi. Jenen alona de ma tabido. No, payaga. Do ye dada nago. Music di ma jebya on lesson ganzi jene. Maela beda. Arajan pomono de gara madi ku music di ma jebya on. Uraya zoma dadana dorigo jebya on lesson gandwa bu taligo taidone. Nabayan bareneba mazandi bulo erima payaga adile maina era payaya myolinjeb. Era Managa Bian Jauda Kuro Bayare, Ajembia, Miolinja, a dime, Ajembia, yet Dawaga, the bay, the bay that Livaga, Ajembia, yet Zagago, Leven, Natang Gonya, Bibea, Yandari Pigonya, Dodavani Pigonya, Bidiga de Adorigule Song Gonya, Swain de Le Tamia Javi, Yazo Biaia, Wadadi, or Bizon, then Bido, Durabadi, Go Bian Bido, Hornai, me, Bionai, me, Lesson Ganai, me. Now, be the people lade, Dama, Adama, Adama, Wadadi, no, Durbaye, as you Wadadi, Daddy Gule, a Jongjin Yadine, Niguan, Naimi, Dadana Leve, Gamau, Bianibi, Zoda, no, Lunabia, Madanawari, and Nalonama, Ado Bianibi, Payaye, a loose and Adi, B, Nibavi, Paya, Erajan, Paya, Bare, Nibans, and Omuva, Paya.
အလိုလျှောက်တာနော်လျှောက်တော့အချိန်အားလည်းပဲပရိနိဗ္ဗာန်စံမဲ့အချိန်ရောက်ပြီလေအဲ့ဒီတော့ဖယားကဗာမိတ်နှုံဆိုတော့အဘောတုတ်ကိုပါပြီးမှဟောဤဟေးမနတ်ငါဖယားပရိနိဗ္ဗာန်စံမို့နော်ကြောင်းကြမဲ့နေပါတဲ့စိတ်ထဲမှာထားပါနဲ့ငါဘုရားပရိနိဗ္ဗာန်မကြမီစံပါမယ်စံပါလိမ့်မယ်3လဒီနေ့အစားပြီး3လမြောက်တန်းနဲ့ငါဘုရားပရိနိဗ္ဗာန်စံလိမ့်မယ်3လမြောက်တန်းနဲ့ပါတဲ့ပရိနိဗ္ဗာန်စံပါမာနရှောက်လို့စံပါမဟုတ်ဘူးအချိန်ကြလို့ပရိနိဗ္ဗာန်စံတာပြေးတယ်နော်အဲ့ဒါကြောင့်မာနလည်းသွားရောဘုရားအာယုသင်္ခါရလွတ်တယ်နော်တမဘတ်နဲ့ယောဂဝေဒနာတွေကိုမကုစားတော့ဘူးဆိုတော့အဋ္ဌိဌံချလိုက်တာကိုအာဟုသင်္ခါရလွတ်တယ်လို့ပြောတယ်။အဲ့ဒီအာဟုသင်္ခါရလွတ်လိုက်တဲ့အခါမှာဘေးသက်ကြီးမဟာဘဒူကြီးမြေကြီးဟာအိုထိန်ဆက်ကဲတို့လဲသွားတာနော်။အဲ့ဒီတော့မှအရှင်အာနန္ဒာသိတာလေ။အဲ့ဒီမဟာဘဒူမြေကြီးကဘာကြောင့်လှုပ်တာလဲဆိုရင်ဖယားပရိနိဗ္ဗာန်စန္နာဟာမာနက်ကြောင့်မဟုတ်ဘူးနော်။ဓမ္မတာအယပရိနိဗ္ဗာန်စံချိန်မို့လို့ဘုရားပရိနိဗ္ဗာန်စံတာကိုဒါကိုတတ်တည်ပြုတာဟုတ်လားအဲ့ဒီတော့ယနေ့ဘုံဘုံတို့ပြောကြင်တာမြတ်စွာဘုရားကိုတော်မြတ်ဟာဘုံဘုံတို့အပေါ်မှာစိတ်ချလို့မျောလင်းချက်တည်ဆောင်ရွက်နိုင်ပြီပြည့်ပြီဆိုပြီးတော့ဘုရားပရိနိဗ္ဗာန်စံသွားတာမျက်နှာလွဲသွားတာဟုတ်လားဘုရားရဲ့မျောလင်းချက်တည်အတိုင်းဘုံဘုံတို့ပြည့်စည်ပေးဖို့တာဝန်မရှိဘူးလားတာဝန်ရှိတယ်နော်တာဝန်ရှိတယ်ဘုံဘုံတို့ကြိုးစားရဘုံဘုံတို့အမှုမဲ့မှတ်မဲ့မနေကြပါနဲ့ယနေ့ခေတ်ဟာပို့ပြီးတော့လိုအပ်လာပါပြီနော်ပို့ပြီးတော့လိုအပ်လာတာဟာဘုံဘုံတို့အရေးချင်းရောအရေးအတွက်ရောသာသနာမှာနည်းလာတယ်ဟုတ်လားတန်ဃာဘက်ကတဂါရကမဘက်တီကနည်းမလာဘူးလားဘုံဘုံတို့ဗမာပြည်မှာဆိုလို့ရှိရင်တန်ခါအည်တွက်တွေနဲလားအည်ချင်းပိုင်းတွေကလည်းကြလာပဲဟုတ်လားအည်တွက်ကောအည်ချင်းကောနဲလားဘုံဘုံတို့တရားဒဂမတွေဘက်ကောကြည်လေနော်အည်တွက်ကိုသားသမီးတွေဟာဘာသာရေးဘက်ဆွဲဖို့ခက်လာနော်ဘုန်းကြီးကြောင့်ခေါ်ဖို့ခက်လာပြီလေနော်အဲမြင်းမြစ်တွေဘုန်းကြီးကြောင့်ခေါ်ဖို့ခက်လာပြီနော်ဩဃာသတွေသင်ပေးဖို့တောင်းခက်လာဒါဟာအကြီးချင်းအကြီးအတွက်နဲလာတာပဲနော်အကြီးချင်းမိုင်းရောဩဃာသတောင်အမီးမောက်မတည့်ဘူးလေဘုရားဘာသာတော့ဖြစ်တယ်နော်အကြီးအတွက်ကောအကြီးချင်းရောဟာတန်ခါဘက်ကောတခါဘက်ကောအားနဲလာပြီဖြစ်ပါတယ်ဟုတ်လားအဲ့ဒါတွေကိုသတိထားပြီးတော့ဘုံဘုံတို့အကြီးအတွက်ဒီလဲမြင့်တင်ကြဖို့အကြီးချင်းဒီလဲမြင့်တင်ကြဖို့လိုပြီလို့ဘုရားရဲ့မျှော်လင့်ချက်တွေကိုမပြတ်အောင်ကြိုးစားကြပါလို့ဘုံဘုံတို့ဒီနေရာကနေဒီနေ့တိုက်တွန်းတာဟုတ်လားနာယုံလေးနဲ့မပြီးပါနဲ့တကယ်လက်တွေ့ကျင့်သုံးပြီးတော့ဘုရားထားတဲ့ဘုံဘုံတို့အပေါ်မှာမျှော်လင့်ချက်ဟာအလွန်ကြီးပါတယ်မကြီးဘူးလားကြီးပါတယ်နော်တန်ဃာတိုင်းကိုပိဋကတ်သုံးပုံစောင့်စီခြင်းနဲ့မျှော်လင့်ချက်တရားဒဂမတိုင်းကိုလည်းပဲပိဋကတ်သုံးပုံစောင့်စီခြင်းနဲ့မျှော်လင့်ချက်ရှိတယ်။အဲ့ဒီတော့ဘယ်လောက်ဆောင်ကြမလဲ။ဟုတ်လား။ဟောဖရာရဲ့မျှော်လင့်ချက်တွေမပြတ်အောင်ကြိုးစားကြပါလို့ဘုံဘုံတို့ဒီနေ့ဒီနေရာကတိုက်တွန်းရင်းနဲ့နော်။ဘုံဘုံတို့ဖရာရှင်မျှော်လင့်ချက်မပြတ်ပါစေနဲ့ဆိုတဲ့တရားတော်ကိုအချိန်ကလည်းကြပြီဆိုတော့ဘုံဘုံတို့ဏိကုံချုပ်မှဖြစ်ပါတယ်။ဒီပိဒကဒိဋ္ဌံရွတ်စွာဘုံဘုံတို့တရားသိမ့်မှာဖြစ်ပါသာသနာဝိတ္တံဟောတုလောကိပတုဒီပိဒကံဓမ္မောကန္တံဗဒာလိတုသုကံတုပฏิပတ္တိယသာသနံရှင်သောဘယဟောပေါ်ကြသည့်တရားအစုံသုံးပုံပိဒကသာသနာတော်မြတ်ကြီးသည်လောကီလူအယယနဲ့အပြပြဗျာမာမကျွင်းကဘာလောကရာကြီးအတွင်း၌ဝိတတံဟောတုံတတဝမန္တရွေတရားတွေ့အောင်စေစေစုံစွာပြန့်နှံ့ပါစေတည်းဒီပေတကံရှင်သောဘုရားဩဘောကြသည့်တရားအစုံသုံးပုံပိတကဓမ္မကန္တာ
ယောဝဘဝင်းဝိလမင်းကြီးတိလောကေလွယရယနအပြပြပြမမကျွင်းကဘာလောကတကြီးအတွင်၌ဘန္တုသစ္စာအလင်းဇဂတွင်ရွယ်ရှင်လင်းကြီးတာဓမ္မပါပါစေတရီတိပေတကံရှင်တော်ဘယဩဘောကြာတိတရားအစုံသုံးပုံပိတကဓမ္မကန္တာဒိသာပြဝင်းအယောင်အလင်းတိ ဓမ္မကန္တံသစ္စာတရားဘိက္ခာကြတိညာအပြွင့်မိုက်တွင်ကောင်းစွာအဝိဇ္ဇာတိဟုသောအမိုက်မောင်တူကြီးကိုဗဒ္ဒာလိတုသစ္စာတရားအလင်းများဖြင့်ကျင်ပွားသည်စေပေါက်ွယ်နိုင်ပါစေတည်းပတိပတိယမိတ္တကတရားနိလံများဖြင့်ကျင်ပွားကိုစေကုန်၏လေနအကျင့်ပฏิပတ်ကြောင့် ခန္ဓာစီစဉ်ရာယနေ့တရားပွဲသို့ကြွားလာကြကုန်သောတရားနာပိသက်ပေါင်းသူတော်ကောင်းတို့မှလူတန်းကြသောနဝကမ္မဝိထုမြေများကိုအလူရှင်အားလုံးရဲ့ကိုယ်စားအောစဖို့ဗုဒ္ဓဝိဟာရကျောင်း၏ဥက္ကဋ္ဌဦးအောင်လွင်မှဆရာတော်ဖျာကြီး၏ဆရာတော်ဖျာကြီး၏ကပိယကာရကဖြစ်တော်မူသောဦးအောင်ဆိုးအား ပြည့်လှူတန်းခြင်းဖြစ်စီစဉ်ဖြစ်တဲ့အတွက်ဦးအောင်လွင်နဲ့ဆရာတော်ဖျာကြီးရဲ့ကပိယကာရကဦးအောင်ဆိုးအားဖိတ်ခေါ်အပ်ပါတယ်။တာ ခန္ဓာစီစဉ်ရယနေ့ယခုပြုပြုသမျှသောကုသိုလ်အဖို့ပါကအဆုစုတို့ကိုရေစက်သွန်းချအမြတ်ပေးပါယံတပည့်တော်ယုတိစွာရှောက်ထားအပ်ပါရှင်ဗျာယနေ့စီပူပြလုံးအတုကြတိကုသိုလ်ကောင်းမှုဆုစုတို့အတွက်နိဗ္ဗာန်စွာတောင်းရယ်ဒုကုသိုလ်ကောင်းမှုဆုစုတို့ရဲ့ဘောပါကများကိုမိဘဘောပါဆရာသမားဂျေဇုရှင်များစွာတက်က 30 ဘုံသားတို့အမြခွန်ချွေပေးဝေကြရအောင်အလုံးကုသိုလ်ပွားကညီညာပြပြလိုက်စို့ကုသိုလ်ယူကြပါသူတော်ကောင်းတို့ဣဒံမေပုံညာအာတဝကယံအာဝံဟောတုအရှင်ဘယသဗ္ဗိတ္တောတိအလုံးစုံသောတန္တရာ ဝေဇေယံပေါမလွတ်မြောက်ရာပြင်သောလွတ်မြောက်ရာပြင်သောနိဗ္ဗာန်ကိုမညံဘုံညံတို့ဖြင့်လင်မြန်စွာမျက်မှောက်ပြုပါရခြင်းအကျိုးငါ၎င်းယကုဘဝ၌ပင်96ပါးရခြင်း ၆ချောင်းဘေယောကတုမဝေကွာကင်းလွရွဲ့ကောင်းကျိုးချမ်းသာမင်္ဂလာဒုက္ခအဝဝတုတိတဏိတကြတဏိလာကဲ့သို့ပြန်ပွားစီပင်ပါစေခြင်း အကျိုးငါ၎င်းမြတ်စွာဘုရားသာသနာတော်သည်အနှင့်ငါတောင်မြောင်ရှိကြတည်တန်ထွန်ကပြန်ပွားပါစေခြင်းအကျိုးငါ၎င်း
ยีมั่นยีมั่นต้องดะจะยวยต้องดะจะยวยตระณะกงตระณะกงตมะเนตะกวะตมะเนตะกวะอาบาทออาบาทอทีละรอมยะโกทีละรอมยะโกจินตองขันยูจินตองขันยูสัตติปิละยันสัตติปิละยันอัสสะโพพุทธวิหารอัสสะโพพุทธวิหารสิงคโปร์เจ้าไดอิสิงคโปร์เจ้าไดอิ10นิปี10นิปีอะถิงอมัตอะถิงอมัตธัมมะตะเป็นธัมมะตะเป็นสิญญิจิมปะสิญญิจิมปะปิลุจจายวยปิลุจจายวยตะยาอะลุตะยาอะลุเปลุจะบากงอิเปลุจะบากงอิอะชินพะยาอะชินพะยาติปิฏกะตะระသီဝိတကတရာဆရာတော်ဆရာတော်အရှင်မြတ်အားအရှင်မြတ်အားဓမ္မပူဇာဓမ္မပူဇာဝတ္တလောတို့ကိုဝတ္တလောတို့ကိုနိဗ္ဗာန်ကြီးမှာနိဗ္ဗာန်ကြီးမှာလူတန်းကြပါကုန်၏လူတန်းကြပါကုန်၏အရှင်ဘုရားအရှင်ဘုရားဓမ္မတပင်နဲ့ဓမ္မတပင်နဲ့သတ္တပြင်းသတ္တပြင်းပန်းအလူပန်းအလူမိအလူမိအလူအလံအလုအလံအလုဝေယဝဇ္ဇာဝေယဝဇ္ဇာဆောင်ရွက်ကြလျက်ဆောင်ရွက်ကြလျက်လုံအားအလုလုံအားအလုအာဟာရဒါနအာဟာရဒါနအလုတော်များကိုအလုတော်များကိုနိဗ္ဗာန်ဤမံနိဗ္ဗာန်ဤမံလူတန်းကြပါကုန်၏လူတန်းကြပါကုန်၏အရှင်ဘုရားအရှင်ဘုရားတပိတော်တော်သည်တပိတော်တော်သည်ယနေ့ယခုယနေ့ပြုလောရသောပြုလောရသောအထုံရသောအထုံရသောကာဏအနှစ်ကာဏအနှစ်သီလအနှစ်သီလအနှစ်ဘာဝနာအနှစ်ဘာဝနာအနှစ်အနှစ်သုံးပါအနှစ်သုံးပါကောင်းမှုများကြောင့်ကောင်းမှုများကြောင့်ဘုရားသာသနာတော်ဤဘုရားသာသနာတော်ဤအနှစ်ဖြစ်သောအနှစ်ဖြစ်သောဘဗ္ဗုနိဗ္ဗာန်ဘဗ္ဗုနိဗ္ဗာန်ကိုယ်တန်သောလောကုတ္တရာလောကုတ္တရာတရားတော်တို့ကိုတရားတော်တို့ကိုအရဟတ္တဘောပေါအရဟတ္တဘောပေါလင်းမြန်တို့ကြောင့်လင်းမြန်တို့ကြောင့်မျက်မှောက်ပြုရသည်ကိုမျက်မှောက်ပြုရသည်ကိုမြင်ကြရပါလောကုံဤမြင်ကြရပါလောကုံအရှင်ဘုရားအရှင်ဘုရားဤကောင်းမှုဤကောင်းမှုအဆုစုဤအဆုစုအဘောဘာဂာများကိုအဘောဘာဂာများကိုမိဘဘိုးဘွားမိဘဘိုးဘွားဆရာသမားဆရာသမားယေရှုရှင်များယေရှုရှင်များအစတား၍အစတား၍31ဘုံ31ဘုံကျင်လည်ကုန်သောကျင်လည်ကုန်သောဝိနေယဝိနေယသတ္တဝါသတ္တဝါအပေါင်းတို့အားအပေါင်းတို့အားအမြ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 ပေးဝေကြပါကုန်၏ပေးဝေကြပါကုန်အရှင်ဘုရားအမြရာ၍အမြရာ၍ကိုယ်စိတ်နှပြကိုယ်စိတ်နှပြကျမ်းမာကျမ်းမာချမ်းသာကြသည်ချမ်းသာကြသည်ပြေကြပါစေကုန်သောပြေကြပါစေကုန်သောကုကုလိုကြကြသမျှအမြအမြအမြယူရာမို့ကြပါအောင်လားသာဓုသာဓုသာဓုအလုံးကြကြသမျှအမြအမြအမြယူရာမို့ကြပါအောင်လားသာအမြအမြအမြယူရာမို့